ညီနောင်မမိတ်တုံးဖွဲ့ကဆင်နွှဲခဲ့တဲ့တစ်တုံညာနှစ်ခုဆစ်စင်ကြီးဟာအချိန်ရော့ကျလာတယ်လို့လီစုအမျိုးသားပွင့်ပြိုးတိုးတက်ရေးပါတီဒူးလေးပါတီမှဥက္ကဋ္ဌဦးလီဘော်ရဲက CNN သတင်းဌာနကိုပြောပါတယ်အောက်တိုဘာ29ရက်ကစတင်ခဲ့တဲ့အဲ့ဒီစစ်စင်ကြီးမှာရမ်းမြင့်နယ်မြောက်ပိုင်းရှိမြို့အချို့အားတပြိုင်နက်ဝင်ရောက်တိုက်ခိုက်ခဲ့ပြီးမြို့အချို့ကိုတင်းယူနိုင်ခဲ့ပါတယ်ဒီဆမ်းရောင်ခေတ္တကတော့အပတိတောင်စီးကြီးကြီးမှဝလုံးဆယ်ဝလုံးလည်းအချို့တွေတော့တိုက်ခိုက်ရဲဆေးထားတယ်လို့ဆိုသူတို့ကတော့အဲ့လိုပဲကြားတယ်ဒီရတဲ့ဖက်တဲ့ဒီမှာတော့ဒါတော့ဟိုကျွန်တော်တို့သုံးသက်တာဆိုတော့စစ်လဲပန်းနေပြီလေအဲအဝဒီနောက်တုန်းကလည်းဘာဖြစ်ဖြစ်တို့မှလည်းလေနေညာအဲ့ကဲညာလည်းဒီစိတ်ပွဲတလောက်ညာရင်လုံးခဲ့ပြီဆိုတော့သူတို့လည်းအင်အားတော့လက်လက်အင်အားတော့ညော့နေပါလေညော့နေတဲ့အတိုင်းပါဖြစ်တဲ့ပြတာလုံးဝဆိုသူတို့အပြစ်ခတ်တဲ့ညစ်ပေးတယ်ဆိုတော့ဒါတော့ဖြစ်ဖြစ်မှာပေါ့ဒါနဲ့နောက်ဆက်ပြီးမှလည်းဒါဟိုးဆောင်ပေါ့စိတ်ပွဲကတော့ဖြစ်တော့ဖြစ်ပါပဲလေဒါနဲ့ဟိုလုံးခဲ့တဲ့အဲ့စစ်တုံးများမိကုံဟောအဲ့ဒီတော့အဆင်တော့မဖြစ်တော့ဘူးအနေချင်းတော့ရှိမှာပဲကျွန်တော်တို့ဆုံးတက်တယ်ဒီအမိုင်းသာစီရေတို့တို့စီရေရဲ့နောက်ပတ်ပြီးမှတော့အတို့ရဲ့စီရေကိစ္စဖြစ်ခဲ့တဲ့အဲ့ဒီကြတော့ကျွန်တော်တို့လည်းမသိနိုင်ဘူးလို့နော်ပြေခဲ့တဲ့2023ခုနှစ်ဒီဇင်ဘာလဒုတိယပတ်ကတရုတ်ရဲ့ကြားဝင်စစ်ဆေးမှုကြောင့်ညီနောင်မမိတ်တုံးဖွဲ့နဲ့နာဆာကရဲ့ NSPNC မှကိုယ်စားလှယ်တွေတွဲဆောင်ဆွေးနွေးခဲ့ပြီးဒီဇင်ဘာ31ရက်နေ့ထိယာယီအပြစ်ခတ်ရဆဲဖို့တဘောတူညီခဲ့ကြပါတယ်အဲ့ဒီနောက်ဒုတိယကြိမ်နေ့ဖြစ်ဒီဇင်ဘာ22ရက်မှ24ရက်နေ့အထိ3ရက်ကြာဆွေးနွေးခဲ့တော့လဲတဘောတူညီမှုတစုံတရာများရှိခဲ့ကြောင်းလာမယ့်2024ခုနှစ်ဇန်နဝါရီလအတွင်းထပ်မံဆွေးနွေးဖို့တဘောတူခဲ့တယ်လို့သိရပါတယ်လက်ရှိမှာညီတော်မမိတ်တုံးဖွဲ့တို့ကရှင်းရွှေဟော၊ကွမ်းလုံ၊ဂုံချန်း၊နှမ်ခမ်း၊မန်တုံ၊နန်းစံစသဖြင့်ရှမ်းပြည်နယ်မြောက်ပိုင်းကမြို့နယ်အချို့ကိုတင်းယူနိုင်ခဲ့ကြောင်းထုတ်ပြန်ခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတိုက်ပွဲတွေကြောင့်တရုတ်မြန်မာနယ်စပ်ကုန်တွေရေးတွေရပ်တန့်လျက်ရှိနေတယ်လို့ဒေသခံများစုကလည်းဘေးလွရာကိုထွက်ပြေးတင်းချောင်နေကြရပါတယ်။အလားတူလန်ဒရာတွေပျက်စီးကစားတောက်ကုန်စင်းနှုန်းတွေလည်းမြင့်တက်မှုတန်ကိုဒေသတွင်းနဲ့ပြည်သူတွေကြုံတွေ့နေကြရပါတယ်။ညီနောင်မမိတ်တုံးဖွဲ့ကတင်းယူထားတဲ့မြို့တွေကိုတပ်မတော်ကပြန်လည်မထိန်းချုပ်နိုင်မှာကတိုင်းပြည်ရဲ့စီးပွားရေးဟာပုံမဆိုးချုံးလာမယ်လို့စီးပွားရေးလေးလာတုံတတူဦးတက်စော်က CNI သတင်းဌာနကိုပြောပါတယ်။ရှမ်းနဝါရလို့ဒီလိုဒရမန်နီယာနီယာနဲ့စုပေါင်းပြီးရတာဘုန်းစစ်စမ်းနေရတော့ဆိုစစ်စမ်းချုပ်သွားတာလေအရှင်းပြောရလူကြီးဝိုင်းစေကနန်းလောက်ရှိရဲ့ကနန်းဟိုရာကနန်းလောက်ရှိကောင်းလောက်ရှိရတိုက်တော့ပေးစကားမှမခံနိုင်ဘူးနော်။အဲနောက်ပြီးတော့ဒီကြည့်ရတော့နတ်ဆာကောက်ကကကြည့်ရတော့လူဆုံးဆုံးကိုတိတ်ပြီးတော့ခိခဲ့မခံဘဲနဲ့စကားကြီးဆုံးခွာခံနေကြတော့ဒီလေဒါပေမဲ့ဒီလိုရောက်ပြန်တိုက်နေဒီစကားကြီးဘယ်လိုပြန်ရအောင်လုပ်မလဲဆိုတော့ကျွန်တော်တော့လက်ပြီးတော့မမြင်ရသေးဘူး။ဒါလိုချက်ကလည်းမနည်းရတနည်းရလားတိကျချင်းလေးကလည်းသိအောင်မြင်ရတာတော့မသိရဘူး။ဟိုဘာမှရလာမရှိဘူးဆိုတော့ဘာဆက်လုပ်ကြမလဲဆိုတာ2024ရဲ့နှစ်ဆမ်းပိုင်းမှာဘာတွေဆက်လုပ်ကျင်နေဘာတွေဆက်လုပ်ကြမလဲအဲအစိုးရအနေနဲ့ဘယ်လိုရည်ရွယ်ချက်ဝင်လဲအဒီလိုပဲဆက်တောင်းလဲမျိုးဆက်ထားရတဲ့တိုင်းစီရရပုံပြီးတော့မှဆုံးဆုံးလာမယ်ဆိုတော့ဆရာလေးလည်းညင်းနေရညီနောင်မမိတ်တုံးဖွဲ့ရဲ့စစ်စင်ရစတင်ခဲ့ပြီးနောက်ဒီဇင်ဘာ29ရက်မှာနလကြာမြင့်လာတဲ့အချိန်ရပ်တန့်နိုင်ခြင်းမရှိသေးပဲနှစ်ဖက်တိုက်ပွဲတွေဖြစ်ပွားလျက်ရှိနေပါတယ်